အားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ Desire Franchise Program ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်နာမည်ကိုဦးအောင်ပါဒီနေ့ပြောမယ့်အကြောင်းအရာကတော့ကျွန်တော်တို့တတိယတစ်ပိုင်းဖြစ်တဲ့လုပ်ငန်းနေရာရွေးချယ်ခြင်းဆိုတဲ့အပိုင်းမှာပထမအဆုံးကျွန်တော်တို့အစဉ်လုပ်ငန်းမျိုးစားရွေးချယ်တယ်ဒုတိယအဆင့်ကိုယ့်ရဲ့ဈေးကွက်ကိုကျွန်တော်ရွေးချယ်မယ်ဒါဆိုရင်တတိယအဆင့်ဖြစ်တဲ့အတွက်ကြောင့်မလို့ကိုတတိယအဆင့်ဖြစ်တဲ့လုပ်ငန်းနေရာရွေးချယ်တဲ့ဟာကိုကျွန်တော်ရောက်လာပါပြီပထမအဆင့်တစ်ခုရွေးချယ်ခဲ့နေရမှာကိုကဘယ်လုပ်ငန်းလဲဆိုတာကျွန်တော်တို့သိပြီဒုတိယတစ်ဆင့်ကျွန်တော်တို့ဘယ် market ကိုကျွန်တော်တို့သွားမှာလဲ model အမြင့်ကားတွေကိုပြင်မှာလားဒါမှမဟုတ်ရင်အလဲလက်ကားတွေကိုပြင်မှာလားဘယ်ကားတွေကိုလုပ်ငန်းသုံးကားတွေကိုအဓိကထားပြီးပြင်မှာလားဆိုတဲ့အပိုင်းတွေကျွန်တော်တို့ရှိလာပြီဆိုရင်သူနဲ့ညီတဲ့နေရာတစ်ခုကျွန်တော်တို့ရွေးပေးဖို့လိုလာပါပြီဘယ်လုပ်ငန်းကိုရွေးမှာလဲဆိုတဲ့အပိုင်းမှာကျွန်တော်တို့အများကြီးမှုတည်သွားပြီဥပမာ model မြင့်ကားတွေကိုပြင်မယ်ဆိုရင်တော့တကယ်ကိုစိတ်ငြိမ်ပြီးတော့ဘေးနားမှာလည်းပတ်ဝန်းကျင်ရလည်းတန်ပြန်နဲ့တကယ်ကောင်းတဲ့နေရာတစ်ခုကိုကျွန်တော်တို့ရွေးချယ်ဖို့လိုပါတယ်ဒါမှမဟုတ်ရင်လုပ်ငန်းသုံးကားတွေပြင်မွေးဟာမှာဥတည်ထားတယ်ဆိုရင်ကျွန်တော်တို့ဗာလဲဆိုရင်ဈေးမကြီးတဲ့နေရာကိုနံပါတ်1ဦးစားထားရတော့မယ်ဈေးမကြီးတဲ့နေရာတစ်ခုမှာကျွန်တော်တို့စပြီးယူရတော့မယ်ဒါပေမဲ့အကုန်လုံးမှာကျွန်တော်တို့ရှိတဲ့ဟာတစ်ခုကတူညီတစ်ခုကတော့တအားကြီးရှုပ်တဲ့နေရာတွေမှာတော့ကောင်းworkshopလုပ်ငန်းတစ်ခုကိုမရွေးသင့်ပါဘူးဥပမာဈေးနဲ့တအားနီးတဲ့နေရာတွေမှာလုပ်ငန်းတစ်ခုရွေးမယ်ဆိုရင်လူသွားများလုံးအားကြီးတွေဖြစ်တဲ့ကြောင့်မလို့ကိုကျွန်တော်တို့ရင်တိုက်ခိုက်မှု NDA ရဲ့ customer လာတဲ့အချိန်မှာမလွယ်ကူတဲ့ပြဿနာတွေဖြစ်နိုင်ပါတယ်။ကျွန်တော်လူစီကားတယ်ဆိုပြီးတော့ဖြစ်တိုင်းရွေးချယ်မယ်ဆိုရင်လူစီကားတာပဲရှိတယ်ဘတ်စကားမှတ်တိုင်လို့နီးတဲ့နေရာတော့တကယ်မီး point ထောင်ကြီးလိုနေရာမျိုးမှာတော့ဆိုရင်အဝင်ထွက်လည်းခက်တယ်။ကျွန်တော်တို့ workshop လုပ်ငန်းမှာကားနေ့စဉ်နေ့တိုင်းမောင်းရပါတယ်ကားမောင်းစမ်းတယ်ဆိုတာရှိပါတယ်ကားမောင်းစမ်းတိုင်းမှာကားတိုက်နိုင်တဲ့ NDA ဆိုတာရှိပါတယ်အဲ့တော့တကယ်ကိုရှုပ်ထွေးတဲ့နေရာတွေဆိုရင်တော့ကျွန်တော်တို့ရှောင်ရှားတင်ပါတယ်ကျောင်းနဲ့ဒါအနီးရဲ့နေရာတွေတို့ဒီလိုနေရာမျိုးတွေရှောင်ရှားလိုက်မယ်ဆိုရင်ကျွန်တော်တို့ဒီနေရာလေးတွေဝင်ထွက်တအားကြီးနဲ့အဝေးတွေကျောင်းတအားကျတဲ့နေရာတွေလည်းဖြစ်နိုင်မယ်ဆိုရင်တော့မရွေးဖို့လိုပါတယ်ကျွန်တော်တို့ဒါပေမဲ့ကဲကိုဒီဘယ် market ကိုပြင်မလဲဒီ market ဒီကိုရှိလိုက်နိုင်လားဆိုတဲ့အပေါ်မှာမူတည်ပြီးရွေးချယ်ဖို့လိုပါတယ်နောက်တစ်ဆင့်ကျွန်တော်တို့ရွေးချယ်ပြီးဆိုတဲ့အချိန်မှာလည်းcompetition ဆိုတဲ့အနေထားပေါ့နော်ကျွန်တော်တို့ပြိုင်ဘက်ကကိုယ့်ရဲ့ထက်သားတဲ့နေရာမှာထပ်ပြီးတော့ကိုကလမ်းထဲမှာလှုပ်ထားတယ်လမ်းထိပ်မှာနောက်တစ်ယောက်ကလာပိတ်သွားနိုင်သလားဆိုတဲ့ဟာလည်းကျွန်တော်တို့ကြည့်ချင်ဖို့လိုပါတယ်ကျွန်တော်တို့အစင်လိုက်လေးတိကျကြည့်လိုက်မယ်ဆိုရင်နံပါတ်1ကျွန်တော်တို့သတ်မှတ်ထားတဲ့ဈေးကွက်နဲ့ကိုက်ညီတဲ့နေရာတစ်ခုဖြစ်ဖို့လိုပါတယ်အမြင့်ကားဆိုရင်အမြင့်ကားတွေရှိတဲ့နေရာကိုအလဲလက်ဆိုရင်အလဲလက်ကားတွေများတဲ့နေရာတစ်ခုမှာရွေးချယ်ဖို့လိုပါလိမ့်မယ်နံပါတ်2သွားရလာရလွယ်ကူတဲ့အားလေးတစ်ခုတော့ဖြစ်ပေါ်လာတယ်တအားကြီးဝေးလံတဲ့ဟာတို့ကားတွေတအားပိတ်ပြီးတော့မှသွားလို့မရတဲ့နေရာဟာတို့ဖြစ်ဖို့လိုပါတယ်ပြီးရင်ဖြတ်သွားဖြတ်လာမြင်နိုင်တဲ့ဟာလေးတစ်ခုဆိုရင်ကောင်းသလားဆိုတဲ့ဟာတစ်ခုပေါ့နော်ကျွန်တော်တို့ကတော့အဲ့ဒီအပိုင်းကိုကျွန်တော်တို့ပို့ပြီးကျွန်တော်တို့ desire ဆိုရင်ဘယ်လိုမျိုးလုပ်လဲဆိုရင်desire ကတော့ကျွန်တော်တို့ကလမ်းမာတန်းတွေကိုများသောအားဖြင့်ရွေးချယ်ပါတယ်ဘာဖြစ်လို့ဆိုရင် location မကောင်းဘူးဆိုရင်ဥပမာ location ကြောင့်ဈေးနှုန်းတက်တာသွားနိုင်လားဆိုတက်တာသွားနိုင်တယ်ဥပမာလမ်းမာတန်းမှာ30ကျမဲ့ဟာတခုအတွင်းထဲမှာကျွန်တော်တို့10သိန်းနဲ့ရနိုင်လားဆို10သိန်းနဲ့ရနိုင်တယ်ဒါပေမဲ့10သိန်းနဲ့ရတာဆိုတာလားတက်တာသွားတယ်ဆိုတာတော့မှန်တယ်ဒါပေမဲ့ customer တွေအများကြီးလာအောင် customer တွေပြန်လာအောင်တဆင့်စကားနဲ့မှကျွန်တော်တို့သိအောင်ပြီးနောက်ထပ် marketing ဈေးကိုပို့သုံးရအောင်မယ်ဒီအထဲမှာအဲ့ဒါဆိုရင်ပို့သုံးရမယ့်ဟာနဲ့ကျွန်တော်တို့မြင်နိုင်တဲ့ဟာတခုကိုကုန်ကြစီကိုကျွန်တော်တို့ပြန်တွက်ပါတယ်ပြန်တွက်လို့ပို့ပြီးတော့အဆင်ပြေနိုင်တယ်ဆိုရင်တော့ကျွန်တော်တို့များသောအားဖြင့်ရွေးချယ်တဲ့ဟာတွေကတော့တကယ်ကိုဖြတ်သွားဖြတ်လာအစားမြင်တယ်ခလုတ်တိုက်ရင်တော့မကိုမြင်ရမယ်ဆိုတဲ့နေရာမျိုးမှာကျွန်တော်တို့ပို့ပြီးတော့ရွေးချယ်ပါတယ်ဒါဒီကိုယ့်ရဲ့ marketing ဈေးကိုအများကြီးရော့သွားနိုင်စေပါတယ်မဟုတ်ဘူးဆိုရင်ကျွန်တော်တို့ရဲ့ marketing ဈေးတွေကျွန်တော်တို့ပို့ပြီးတော့ကုန်နိုင်တဲ့အနေအထားတွေမှာဖြစ်နိုင်တဲ့အတွက်ကြောင့်မလို့ပါအဲ့တော့ဒီအပိုင်းကိုလည်းတိတိကျစဉ်းစားစီခြင်းပါတယ်အဲ့ဒီအပိုင်းတွေမှာပတ်သက်ပြီးတော့တော်တော်များများဖြစ်တဲ့ဟာတခုရှိတယ်ကောင်းရင်တော့လိုက်လာမှာပဲဆိုတဲ့ဟာတခုမိတ်ဆွေတို့ကဘယ်လိုတင်တယ်လဲဆိုတဲ့ဟာတော့ပေါ့နော်မှန်ပါတယ်ကောင်းရင်တော့လိုက်လာမှာပဲဒါပေမဲ့ကောင်းတယ်ဆိုတဲ့ဟာတခုဒီတစ်ဆင့်စကားတစ်ဆင့်နဲ့မှပြန်ပြီးတော့သိနိုင်မယ်ဆိုတဲ့အပိုင်းမှာပို့ပြီးရှိတယ်ကိုပြီးကြော်ညာတဲ့အပိုင်းကလည်းဒါတစ်ပိုင်းပေါ့နော်